ဲအားလုံးပဲမင်္ဂလာပါခင်ဗျာအဲကျွန်တော်တို့ကဆိုလို့ချင်းအခုအဲမွန်ပြည်နယ်ဘီလင်းဘီလင်းတိုက်တော့အဲအခုဆိုလို့ချင်းတထုံရောက်ရှိလာပါပြီပေါ့နော်ရွှေဆန်ဘုရားကျောကျွန်တော်တထုံမြို့ကိုစပြီးတော့ထွက်ပြီးတော့ရှင်းဆက်ပြီးတော့ခင်းဆက်มาဖြစ်ပါတယ်ဒါတိတို့တွေကတော့လောဆရာတော့မိုးလေးအုပ်ချင်နေရပေါ့နော်ရှင်းဆက်ပြီးတော့ဘာဖြစ်ပြန်လဲတော့သိသိပါဘူးဒါပေမဲ့အားထည့်ပြီးတော့လာနေပါတယ်နော်ဟုတ်ပါတယ်ကျွန်တော်တူနိုင်ရင်နာမိသားစုကရှင်းဆက်ပြီးတော့အားတင်းပြီးတော့ရှင်းဆက်နေပါတယ်အဲ့တော့ရာသီဥတုကတော့အခုလောဆရာမိုးကနည်းနည်းအုပ်ချင်ပြီးတော့ဒါသီဥတုကနည်းနည်းဘလို့ရောရွာချင်းတို့ဖြစ်လာပြီเนาะဒါကြီးဘလို့ပဲဘလို့ခက်ခဲပဲဖြစ်လာဖြစ်လာကျွန်တော်ရှင်းဆက်ပြီးတော့အကောင်းဆုံးကျွန်တော်ရှင်းဆက်တော့မှာဖြစ်ပါတယ်အဲ့တော့အားလုံးပဲလက်ကြည့်ပြကြပါဦးခင်ဗျာเนาะအများကြီးတင်ပါတယ် fighting ပါ fighting ပါ